ตู้ก็เลยติชาတော့ငယ်လေးကစုံမပြောဆူထားပါစာတွေဖတ်ခိုင်းနေအဲ့လိုမျိုးရင်းနေပါသူကသူထိန်းចောင်းနေအောင်နောက်ရက်စကားပြောရင်တီးတယ်ဟိုပြောဂတိပင်လေတီးတယ်လူမျိုးတွေမှာပါဆိုတော့စကားတစ်ခုလည်းလွယ်နဲ့မပြောတတ်ဘူးဆိုတော့မိဘကဒီလုံးလုံးချင်တဲ့အချိန်မှာသူတို့ကတော့သဘောမကျဘူးပေါ့เนาะပြင်လူတွေသူတို့အေးအေးဆေးနေတဲ့လူတွေဆိုတော့သဘောမကျဘူးဒါပေမဲ့ကွာဘာမှမဖြစ်စရာဘူးဘလို့မျိုးမိဘက
now ဒါအများကြီးလဲအရင် support ပေးရခါကြတော့အဓိကတော့မိဘရဲ့ support တွေကအများကြီးဆိုင်နေတယ်ပါဒါပေမဲ့အမေဆိုတော့ပြပြမှုကျွန်တော်တော်တော်လိမ်မာရတဲ့တုန်းကပါတယ်နော်တိတ်မှားရင်မလုပ်ပါဘူးနော်အဲ့တော့မှအခုဒီဘာလို့လို့တိတ်အကောင်းမမြင်ဘူးအဲ့လိုအဲ့လိုတော့ရှိတယ်သူကတခုအပေးကြီးပေးပဲအမေကြီးမေးကြီးဆိုတခုကလည်းမေးဆိုအမေကအရင်တည်းရှိတယ်လေသူမျိုးသားကြတော့လည်းမအားလာလည်းပါနဲ့ဆိုအာအမေမီဆိုတော့ပြောအတီးကတော့ပြောပြောဆိုဆိုနဲ့ပဲဒီနေ့အခုလည်းပြောဆိုပြီးလိုက်လာတာမျိုးသားတက်တော့အမေပဲအမေပဲတအဲ့လိုမျိုးဖြစ်နေတာနော်အဲ့လိုပဲချွဲရခိုင်စားနေတာကြာပြီနှစ်30ရှိပြီခိုင်စားနေစိတ်ချလားမချဘူးလေမနိုင်ပြောလိုက်ပါဘာဖြစ်လို့လဲဘာလို့တပြည့်လာလာချိနေတာဟုတ်တယ်ဒီလိုက်လိုက်ပြောဒီလိုလေးအာဖေရကြီးဟိုအိမ်တောင်လည်းကြာတွတ်ချတော့လွတ်ချတော့ကိုကတမီးပဲမွေးလို့လားတမီးမိန်းကလေးတွေပဲချစ်တယ်သူဖေရလည်းမိန်းကလေးပဲလို့ကျင်တာသူဘဝမှာတမီးတယောက်ရဲ့အဖေတော့ဖြစ်ကိုဖြစ်ရကောင်းတာလေးစက်ပြီးရတာအချင်းပါလေဟောလိုပဲပြောပြရအောင်ဗောနောတယောက်ထဲနဲ့တူတယ်လို့ပြောရင်စိတ်ကောက်ကြပါစို့လို့လေပီတီမရှိသေးစဲမလားမသိဘူးဒီလုံချင်တာလုံတော့သူပီတီဖြစ်နေတာကြည့်ပြီးတော့ပဲကျင်တတ်ပါတယ်ဟိုကသူမှန်းတဲ့ဟိုကလုံလိုက်ဝိစားရီဝစ်ပြီးတော့လာပြလိုက်အဲ့လိုမျိုးလေသူပြောနေတာကြည့်ပြီးတော့ပြောပါတယ်တော်တော်များများပြောကြတယ်အော်အေးရေဗောနောဘာမှမပြောဘူးဘသူနဲ့မှလည်းဘာမှမပြောဘူးဘာစကားအပေါ်မှလည်းမပြောအနောက်ကလိုက်တာလို့ရင်ဘာမှမပြောဘူးเนาะဆိုတော့ကံကောင်းနေပြောပါမှာဗောနောသူရှောက်နေလားသူဖရမရှောက်တယ်တမီးကရပါတယ်ဘယ်လိုမျိုးလေးပြောချင်လဲဟဲ့စစ်တပ်ပါလေသူလုံချင်တာဒီတော့သူတို့တိုက်တာလို့နောက်ကနေ support လုပ်ပေးဖို့စိတ်ကူးရှိပါဘာမှတော့လေကိုကအထူးဖေတော့မလုပ်တတ်ပါသူလုံချင်တယ်မိမိခါလုံချင်တယ်ဆိုဖြစ်အောင်တော့လုပ်ရှုံချရပါတော့เนาะရှုံချရပါအဲသူ့ကိုလည်းတခြားတော့ငငယ်လေးကစုံမပြောဆိုထားပေါ့စာတွေဖတ်ခိုင်းနေအဲ့လိုမျိုးရင်းနေပေါ့သူကိုသူထိန်းချောင်းနိုင်အောင်အဲ့ဒီတော့အဲ့လိုအသိစိတ်လေးနဲ့လုပ်ပေးထားလိုမျိုးဆိုကျင်တတ်တာပေါ့အရင်ကျင်တတ်တယ်ဒီကဒါကတော့အမှန်တိုင်းပြောရင်တော့မိဘကြောင့်အများကြီးပါတာပေါ့နော်။ normal ဒီအလုပ်ကိုသဘောတူညီချက်တွေအများကြီးနဲ့လုပ်တာပေါ့နော်။ဒါလိုရှွတ်ရှွတ်ရှက်တွေဘာမှ normal စကားပြောရင်တီဟိုပြောဂတိပေးရင်လည်းတီတဲ့လူမျိုးတွေမှာပါတယ်။ဆိုတော့စကားတခုလည်းလွယ်နဲ့မပြောတတ်ဘူးဆိုတော့မိဘကဒီလုပ်လုပ်ချင်တဲ့အချိန်မှာသူတို့ကတော့သဘောမကျဘူးပေါ့နော်။အပြင်လူတွေသူတို့ကသူတို့အေးအေးဆေးနေတဲ့လူတွေဆိုတော့သဘောမကျဘူး။ဒါပေမဲ့ကိုကဘာမှမဖြစ်စေရဘူး။ဘလို့မျိုးမိဘကုံတိတ်ခါထိခိုက်မဲ့နာမည်သတင်းထိခိုက်မဲ့ဟာမျိုးမှာမလုပ်ဘူးဆိုတော့ဟိုဂတိကိုပေးတယ်။အိမ်ကလည်းအဲ့ဒါကိုယုံကြည်ရပေါ့နော်။ယုံကြည်ရ။နောက်ဒါအများကြီးလဲအရင် support ပေးရခါကြတော့အဓိကတော့မိဘရဲ့ supporting ကအများကြီးဆိုင်နေတယ်ပါ။အီယူအီရာအခုတော့မှအဲ့လိုမေးခွန်းမေးရင် तू နားမလဲဘူးဘယ်လိုပြောရမလဲ तू မသိဘူးရည်နေတာပဲအဲ့လိုမျိုးပဲရည်ပဲရည်နေတော့သူကတခုအပေးကြီးပေးကြီးပဲအမေကြီးမေးကြီးဆိုတခုကလည်းမေးဆိုအမေကအရင်တည်းရှိတယ်လေ तू မျိုးသားကြတော့လည်းမအားလာလည်းပါနဲ့ဆိုအာအမေမီဆိုတော့ပြောအန်တီကတော့ပြောပြောဆိုဆိုနဲ့ပဲဒီနေ့အခုလည်းပြောဆိုပြီးလိုက်လာတာဦးကရောက်နေတော့အန်တီကတိတ်ပြေးပြီးထွက်ချင်းအဲ့ဒါမေးကြီးမေးကြီးပဲလုံနေအာအမေလည်းပြီးရတာမေအမေပဲလိုမျိုးပေါ့နော်အမေအကုန်လုံးလုတ်ပေးလာဆိုတခုခုဆိုရင်အမေပဲတတာပေါ့နော်မျိုးသားတက်တော့မှအမေပဲအမေပဲတအဲ့လိုမျိုးဖြစ်နေတာနော်အဲ့လိုပဲချွဲရခိုင်စားနေတာကြာပြီနှစ်30ရှိပြီခိုင်စားနေတယ်အဲ့တော့လေပြပြလိုက်လေအာဒီလိုပါတယ်အန်တီပါလိုက်တာအလီကလိုက်သွားဟိုဟာသမီးငယ်လေးပါပါတယ်အဲ့လိုမျိုးဆိုအဲ့တော့ဘာမှไปก่อนตรงงูรางูรันอันดิซูงูรางูราอเปียวขันโหลบ่เนาะไอ้เราอเปียวขันไงอ่ะไอ้เราตัวอ่ะไม่คันซ้าไหนงูราบ่ตะเกร้อบ่มาบ่เข้าอือเอออเมซิ่งกะบลีไอ้จ่อญาคอมเมอร์เชียลย้ายตาคอมเมอร์เชียลย้ายตาอ๋อだแม้ไอ้หลูตะชั่วอ่ะแลไอ้หลูตะမျိုးตินไล่ได้คาจ้าปยัตนาไอ้หลูอเปียวขันอ่ะบ่เนาะอะมาเปียวโซไวรัลဖြစ်သွားอ๋อအရင်ไวรัลဖြစ်တယ်ဒါတော့မှသိပ်ပြီး Facebook တွေပါတယ်ခင်မစားသေးရဲ့အချိန်မှာမတော်တော်လေးไวรัลဖြစ်သွားတဲ့ဟာจ้าอเมก็တော့အသိงูราบ่เนาะဒါတူရောဟဲ့အဲ့လိုမျိုးဘာလို့ပြောတာလဲဟိုပြောခံအောင်လဲဘာမှမလုပ်ပဲနဲ့ဆိုတော့ဒါပေမဲ့လည်းအဲနောက်အခုတော့လည်းတော်တော်လေးတော့နော်ဘာပြောပြောတော်တော်တော့ခံနိုင်ရှိလာပါဟုတ်
ไม่ฉะล่ะไม่ฉะอูลิไม่ได้ပြောလိုက်ပါဘာဖြစ်လို့လဲဘာလို့တပြည့်လာလာကြည့်နေတာတော့အာဒီလိုက်လိုက်ပြောနေလို့လေအာဖေရကြီးဟိုအိမ်တောင်လဲကြိုက်လွတ်ချတော့လွတ်ချတော့အဲ့ဟိုဟာပေါ့ကိုလုတ်ဆရာဆရာကြီးလုတ်တော့ဆိုဒါပေမဲ့အဒီကိုကဟွာဖြစ်စိတ်မချတတ်ပဲဖြစ်အငယ်လဲအငယ်ဘူးသွားနေလဲဝေးရနေလဲစိတ်ကြရမချဘာလို့ရောဆက်မမမာရီပါကြောက်တာ ไอ้ก็ไม่ชอบอะกูเฉยนี่ลูกคลีโหลเว้ยไอ้หลูนี่ไอ้ยาวหาไปဆိုလဲအဲ့လိုမျိုးထမင်းစားတာစာသူ့ရှိမှာအခုချိန်ဒီထမင်းစားတာအဆောက်လိုက်ကြည့်ပြီးပြောနေရောအခုချိန်ဒီအသူ့ရှိရောက်နေလို့တော့အဲ့လိုတစ်ခုမဟုတ်တစ်ခုပြောနေတာဟိုဟွာဖြစ်တယ်ဒီကဖြစ်အဲ့လိုကတော့အမြဲပြောနေတာဒါပေမဲ့တော့မှအစိတ်မချဘူးအခုထိလေဒါပေမဲ့အမရဆိုတော့ဘယ်မှာဆိုတော့တော်တော်လိမ်မာရတယ်မှာပါတယ်နော်တိ
เออเนี่ยกูวีคลีเซ่ตะหยอดแท้จ่ายนี่แกเนาะอู้ฟ้าดอนี่แหละนี่สรุปว่าตู้ยอมีย่อเออสรุปเนี่ยจ่ายนี่แหละเนี่ยซูเลยเฮ้ยอ่ะกูบลูเปล่าเลยอังยาตะเกินดีเสร็จตู้นี่ตู้จ่ายเนี่ยแทงค์ว่าไม่เชียร์อ่ะกูตบปากกูเล่นมาว่ะเฮ้ยตะเกินเฮาเดี๋ยวแม่อายอายกูวีคลีเซ่เอ็งลงมาสงเงินซุงลูกเว้ยอะกูอมูต้าเนี่ยสรุปแล้วซูเลยเอ็งเนี่ยสรุปแล้วซูเลยอมูต้าเนี่ยแหละตักกว่าတော့ตู่เลยซูเลยเอ็งม
ตัวเชฟเนี่ยมาปรับเปลี่ยนชื่อไม่มีอ่ะต้ายอยู่แล้วตะมี้เนี่ยไม่ซื้อบาเนี่ยคุณเนี่ยเอ๊ะเราอยู่อย่างเปล่าเตยล่ะเปล่าล่ะเปล่าอยู่เปล่าเลยคู่สุดฉันไล่ป่าโหบ้ามาเลยไม่เป็นอ่ะคาลิจะรู้ชื่อเปล่าไม่อ่ะพยายามชื่อไม่รู้ว่าพยายามชื่อไม่อุ่นนี่ไงล่ะไม่ติดอูตะมี้ไปไม่สามารถอีกขึ้นนี่พี่สออะไรไม่เปล่าอ่ะเพราะฉะนั้นตัวเราจะอีเลยป่ะเนาะเฮ้ยเปล่ามันนี่เนี่ยคันซ้ามันนี่เนี่
ချက်တာပါကားလည်းကိုပတင်အောင်ခိုက်ထားလားမသိပါဘူးတရားမတွေ့လို့မတွေ့တော့အတရားပြောတယ်မရအောင်မလုပ်တာအခုပြောပါတယ်မြင်ပါတယ်ဘယ်မှာတော့ခိုက်မထားဘူးကားတွေကခက်မလားမသိဘူးနော်ဒီခက်ကတော့အဲ့ဒီနည်းကားတွေအကြောင်းကိုမတော့မရှိဘူးမဲ့ตาเราจอกว่าไม่ใช่กูอ่ะตะมี้เว้ยมุ้ยหลุดอ่ะตะมี้เม้งคลีนี่เว้ยฉิดเอ๊ะไอ้หลุตาว่าหมดไอ้หลุตู้อภิอ่ะแลเม้งคลีเว้ยหลุจินน่ะตู้บอกว่ามาตะมี้เตี่ยวเนี่ยอภิรอผิดกูผิดอ่ะเตี่ยวลงเนี่ยก้าวหน้านี่สับปีอ่ะล่ะจิมาเหรอหลุเว้ยပြောไปอ่ะมาเนาะเตี่ยวแท้ไม่ถูกเลยหลุบอกให้สึกก้าวจักมาซุโลเลยเตี่ยวลงก้าวหน้านี่อ่ะเดี๋ยวมีอ่ะปูช้อเลยเข้าไปเว้ยท้าไล่ไปแล้วเปลี่ยนลงจุยไหนนะอ่ะอ้ายเปลี่ยนลงจุยไหนน่ะบ่အမေပြပြလေးဟဲ့ဟုတ်ဘူးလားအမေဘာအေမဟုတ်ဘူးလားဘာအေအမေကြာလေးရှင်းပြတော့ तू ကအမရဲ့ तू ကတထေးမာကြီးပေါ့ကွယ်အဲ့လိုဆိုတထေးဟိုဟိုဟိုကိုလုတ်ပေးရဲ့ဟာတခုဆိုတာလေဟိုဒါမဲ့ तू ကလေဟိုကိုသူတို့အတွက် तू တို့ပတ်စံတုံးဖို့နှမျောတာပေါ့နော်မိဘရဲ့သဘောတဘာဝကြာ तू ကသူတို့ဘာဟိုဘလိုပဲပတ်စံနေဟိုရှိရှိရှာနိုင်ရှာနိုင် तू တို့အတွက် तू တို့ပတ်စံတုံးဖို့ဆိုလူကြီးကနှမျောတာတို့ဆိုရင်တို့ကမနှမျောတို့ဟာတို့တုံးဖို့နှမျောတာဆိုအဲ့ဒါအကြောင်းကိုကိုကအခုကိုလုတ်ပေးနိုင်တဲ့အချိန်မှာအဲ့ဒါကိုပြန်ပြီးတော့လုတ်ပေးရပါတော့အတိလက်လဲဟိုအဖက်လေးဖြစ်ပြီးကြာရတယ်ရန်သူ့ကိုဖြစ်တယ်ဆိုတို့လည်းအပြန်လိုက်ဖြစ်ပြီးကြာတို့လည်းလက်လဲမျိုးဟိုအဲ့ဒါဖြစ်ဖြစ်ဖြစ်ပါတော့ဆင်းရောတို့ကလည်းလာပြောလို့ရှိကြသူ့မွေးနေ့ပိုင်းတော့မဆူရေး surprise တော့မဆူအတိကိုပဲပြောတယ်အတိလုတ်ပေးဘာလုတ်ပေးဘာလုတ်ပေးအဲ့ဒါတို့လည်းလက်လဲဟိုအဖက်ပါစစ်တဲ့သူတို့လည်းကျေးဇူးတင်ပါတယ်ကျေးဇူးတင်ကျေးဇူးကြိုက်ပါတယ်ဖန်နေလဲချစ်တယ်အမေကတော့ဘယ်နေရာသွားသွားအဲ့လိုအလောက်ကလူတွေဆိုလဲချစ်တယ်ကိုမိတ်ကဆရာကြီးဆိုလဲအဲသူချစ်တယ်ဒီဇိုင်းနာကြီးဆိုလဲသူချစ်တယ်အဲ့လိုများစွာတော့သူနဲ့အတဲ့တာအလူကြီးရောစမ်းတယ်သူကသူတို့တီးတီးတန့်တန့်လေးရောနေတာဒါပေမဲ့ကိုတွေပျော်နေရ enjoy ဖြစ်နေရလဲမနှောက်ရှက်ဘူးပေါ့နော်မနှောက်ရှက်ဘူးဆော့ဖတ်တာလည်းမရှိဘူးဆိုတော့အကုန်လုံးနဲ့အဆင်ပြေတာသူအေးတာကိုပဲချစ်နေကြတာပေါ့နော်အကုန်လုံးကသူကသူအေးနေရလူဆိုတော့စကားအမားပါတယ်ဆိုလို့ရှင်လဲအမေကပဲဂျားတွေကနေပြီးတော့တောက်မမာတယ်လို့ပြောချင်ပါတယ်ဘာညောမလာဘူးတိအလုံးကိုကျေးဇူးတင်ပါတယ်ဩရှင်ရော